တူမင်းလူကလေးတူသူယူမမီတပင်နဲ့တယောက်ဆိုသောစကားရှိသည်ကျွန်တော်နားလေသလောက်တော့ကလေးငယ်များသူယူများနှင့်တပင်တွေများသည်စကားသုံးခွန်ပြောလင်တခွန်မှန်တတ်သည်ဟုဆိုခြင်းဖြစ်သည်တပင်တဲဆိုသည်မှာအနုပညာသင်များ၏ကုစားပြုအမှတ်အသားဟုထင်သည်ထိုသူသုံးမျိုးသည်စကားတော့အများကြီးပြောတတ်သောသဘာဝရှိသည်ထို့ကြောင့်သုံးခွန်းတခွန်းဟုဆိုသလားမသိ။ဤတွင်စဉ်းစားစရာရှိလာသည်။ထိုသူသုံးဦး၏စကားသည်သုံးခွန်းမှာတခွန်းမှန်သည်ဟုဆိုသောကြောင့်ကျန်တခွန်းကတော့မှားသည်ဟုပြောရရောက်နေသည်။သူတို့စကားဆိုလျှင်သုံးခွက်တစ်ခွက်တင်ကြိုပြီးသုံးနှင့်စာမယုံ။တိတိကျကျပြောရလျှင်သူတို့စကားသည်33တတမ33ရာခိုင်နှုန်းသာမှန်သည်ဟုဆိုရမလို့ဖြစ်နေ၏တို့ရာတွင်ဘဲအရာမဆိုးနှိုင်းရှင်မှုပြုလိုက်လင်တံပိုးပြောင်းလာသက်စမြဲဖြစ်သည်ထမင်းလုံးတစ်စိတ်သည်လူတယောက်အဖို့ဘာမှမဟုတ်တော့လဲဖျက်စိတ်တစ်ကောင်တည်းဆိုရင်ရက်ပေါင်းအတော်ကြာအောင်အစာအဖြစ်ဖူလုံနိုင်လေသည်ထိုကဲ့သို့ပင်စကားဆယ်ခွန်မှမှတခွန်းမှမမှန်ခြင်းနှင့်စလျှင်သုံးခွန်းမှာတခွန်းမှန်ခြင်းကဂုံယူဖွဲ့ပြီးဖြစ်၏တကယ်တော့လေလောကတွင်တံဖိုးရှိသောမကန်သောအရာတို့သည်အနည်းစုသာဖြစ်တတ်သည်မဟုတ်လားကျွန်တော်ပြောလိုသည်မှာအယူတယောက်အကြောင်းမဟုတ်ချီတပင်တဲ့တယောက်အကြောင်းလည်းမဟုတ်ပါကလေးတယောက်အကြောင်းဖြစ်ပါသည်ကလေးသူဤစကားသာဖြစ်သည်ကလေးများသည်စကားအများကြီးပြောကြသည်အမျိုးစုံအောင်ပြောကြသည်သူတို့စကားများသည်အတိတ်ပဲရှိချင်မှသာရှိမည်အပြစ်ကင်းစင်သာတော့အမှန်ပဲဟုထင်သည်သူတို့ဤစကားသုံးခုနီးတခွန်းကမှန်သည်ဟုဆိုလျှင်ကျန်နှခွန်းကမမှန်တော့လဲအမှားမဟုတ်အတိတ်ပဲလွဲချော်နေချင်တာဖြစ်လိမ့်မည်လူကြီးတွေအဖို့သူတို့စကားကိုယံမမီချင်တာဖြစ်လိမ့်မည်အကယ်၍ကလေးတယောက်ကမှားသည်ဆိုလျှင်သူမှားခြင်းမဟုတ်လူကြီးတယောက်၏အမတစ်ခုခုကိုအတုယူမိခြင်းသာဖြစ်လိမ့်မည်အတုယူခြင်းသည်ကလေးတယောက်အဖို့တော့အမှန်တရားဖြစ်သည်ကလေးငယ်တူအတွက်နောက်ဆုံးမှတင်ကြားသမြောက်တော်အရာသည်လိမ့်လေခြင်းပင်ဖြစ်သည်ကျွန်တော်သမီးအကြီးသည်၃နှစ်ခွဲအရွယ်ဖြစ်သည်တောက်ကြသမီးဖြစ်၍အလွန်စကားများသည်အမေအမြန်လဲထူသည်တစ်ခါတစ်ခါသူမေးတော့မေးခွန်းကြအုံနောက်600ရည်ဖိဖိမှာမုတ်စိတ်မွေးနှခမ်းမွေးရှိတယ်မိမိမှာတော့ဘာလို့မရှိတာလဲဆိုတာမျိုးကျွန်တော်စိတ်လေးတောက်တာကိုကြည့်ပြီးဖိဖိကဘာဖြစ်လို့မိခိုးတွေစားနေရလဲဆိုတော့မိခွန်းမျိုးသူ့မိခွန်းများသည်ဖြေရခတ်တော့လဲစဉ်းစားစရာအတွေးအဆကလေးတွေဖြစ်လာတာတော့အမှန်ပဲရောက်ခမများအိမ်တို့တပတ်တခါသွားလေတတ်တီးအိမ်ချင်းတိတ်ဝေးသာတည်မဟုတ်သည်ဖြင့်ကားချက်သည့်အခါဆိုက်ကားဖြစ်သွားကြသည်တမီးကဆိုက်ကားစီးရတာကိုအလွန်သဘောကျသည်ဘက်စကားတွေအမြန်ကားတွေလိုလောင်ပိတ်ပူပိုက်ခြင်းမရှိသောကြောင့်လည်းဖြစ်သည်ဆိုက်ကားစီးရင်လမ်းဘေးကိုကြည့်၍ဟိုဟာပါလဲဒီဟာကဘာဖြစ်တာလဲစသည်ဖြင့်စူးစမ်းမေးမြန်းလို့ရသောကြောင့်လည်းဖြစ်သည်ထို့အခါထီပေါက်ရင်ဆိုက်ကားဝယ်ပြီးတော့ဖိဖိဟုပူဇော်လေတော်သည်တရက်တွင်ဘက်စကားတွေနည်းနည်းခြောက်နေသည်တမီးကတော့စိုက်ကားနဲ့ပဲသွားချင်နေသည်ကျွန်တော်ကစိုက်ကားတွေသွားလို့မရဘူးတမီးရဲ့လမ်းဆိုးလို့လမ်းဆိုးတယ်ဆိုတာပါလေဟုတ်မိသည်ကျွန်တော်ကခြိုင်တွေဖြစ်နေတော့လမ်းကိုပြသည်သူဘာမှမပြောတော့နောက်တစ်ပတ်ကျတော့လမ်းပေါ်ကခြိုင်ကျင်တွေဖားပြီးသွားသည်တမီးကမြင်သွားပြီဒီနေ့တော့စိုက်ကားနဲ့ပဲသွားမယ်နော်လန်းနေကမစိုးတော့ဘူးလိမ်မာသွားပြီပြောလေသည်ကြပြဝါသနာပါတော့ကျွန်တော်ဖြက်ကနဲ့အတွေ့ပေါက်သည်လိမ်မာတော့လန်းအလွန်ကောင်းသောစကားလေးတစ်ခုတက်ရှိတို့ဤဂုံရီကိုတက်မဲ့တွင်တင်စားခြင်းတမာဒီကုန်သူ့အမေနဲ့ကျွန်တော်မင်္ဂလာဆောင်လုံးကတပ်ပုံနေပြန်ကြည့်နေတော့သူရောက်လာသည်ဒါကဖိဖိပုံဒါကပူပွားဒါကပပစသည်ဖြင့်ပြောရင်တမီးပုံတော့မပါဘူးဟုဆိုသည်ကျွန်တော်ကပြုံးမိသည်ဘယ်ပါမလဲတမီးရဲ့အဲ့တော့ကတမီးမှမမွေးသေးပဲသူမ
จีเนี่ยตู้อโกอะม่าวันกวยปုံนี่กูละเนี่ยถอดพี่โกโกรุม่าม่ารุรองปาตีเลยตูรุมวยบิบิสอยตะมี้แลมวยมาพอจนบลูရှင်ปะยามันไม่ติตะคาร่อปันอูเรจะนี่รอเป้จีซีตะซีกะอัญญ่องถั่วลาพี่อะเป็นปอกลาตีโกตูทวีดิจนโกเมดิจนกะเป้จีซีอะเป็นปอกลาพี่นอกเป้ตีรีตีมีคูบีหิ่นแช่ซาลุยาติหุเปียวติနောက်နှစ်ရက်သုံးရက်အကြာတွင်ကျွန်ုပ်ခေါ်ပြီးတန်ဦးထဲကိုပြသည်ဖဲကရမှန်မသိတော့ဆယ်ပြားစီတစ်စီကိုမြည်ကြီးတဲ့တဝက်လောက်မြုပ်ထားသည်တမီးပတ်စံပင်ဆိုင်ထားတယ်ဖေဖေကြည့်နေနောက်အပင်ကလေးတွေပေါက်ပြီးပတ်စံတီးတွေတီးလာရင်ခူးပြီးတော့ဆိုက်ကားဝယ်မယ်ဟုပြောသည်ပတ်စံကအပင်မပေါက်နိုင်ကြောင်းကျွန်တော်မပြောတော့နောက်သူ့ဘာသာသူတီးလာမှရှင်းပြတော့မည်သူဘာဆက်လို့မလဲဟုစောင့်ကြည့်နေလိုက်သည်သမီးဒီမနှက်တိုင်းဆေပြားစီကိုရှီလောင်းပေးသည်အရေးတကြီးကြီးနဲ့နေလိုက်သည်သူဘလောက်မျောလင့်နေမလဲမသိကျွန်တော်ပင်ပတ်စံပင်သာဆိုက်လို့ရရင်ကောင်းပါပဲဟုတိတိချင်းနဲ့စိတ်ကူးရင်မိပါသေးသည်သူအမေကရောင်စုံအယုတ်ကလေးတွေပါတော့စာအုပ်ဝယ်လာတတ်သည်အထဲကပုံတွေကိုပြပြီးမိသည်သမီးဒီသူ့ဘဝင်းကျက်မှမြင်ဘူးတော့အရာများဆိုလဲမှန်အောင်ပြောသည်မတိတာဆိုရင်မိပြီးတော့မှတ်ထားသည်ဒါကပါလဲသမီးခွေဒါကရောရေခွက်သူ့အမေကလေထုံဆက်ပုံကိုလက်ညှိုးနဲ့ထောက်ပြီးဒါကရောအမိုက်သိန်းနဲ့ကလေထုံဆက်ပါသမီးရဲ့အမိုက်သိန်းနဲ့ကပါလမ်းထိပ်မှာအမိုက်တွေလာသိန်းတာဒါမျိုးပဲသမီးမြင်ဘူးတယ်သူလေထုံနာကိုမြင်ဘူးသည်လေထုံဆက်ကိုနောက်တွေတက်ပြီးအမိုက်သိန်းတာတော့မြင်ဘူးသည်သူ့အမေကရီရီเอ๊ะตะมี้ပြောတာမှန်နေကျွန်တော်တို့ငယ်ငယ်ကမိပြက်လင်အလွန်ကြောက်သည်မောင်ကြီးမဲကြီးထဲမှာမနေရဲ့မိမိရဲ့လာခေါ်ပါဟုဟောတတ်သည်တခါတည်းရန်ညီကိုတစုချောင်းတချောင်းချောင်းမှာပူကက်တူဝေးထိုင်ရင်ရင်ကုန်နေတတ်သည်တည်းရန်ချီတော့လာဆွဲမလားပရှူကောင်းဖြတ်ဆိုတာများလာမလားစကားတော့မဟာဟာမပြောဘူးတမီးကြတော့ဒါမျိုးမဟုတ်ရုပ်တရက်မိပြက်သွားလေဟောမိဖြတ်သွားပြီဖះနိုင်ထုံလိုက်မိမိဟုခအေးအေးပင်ပြော၏တနေ့မိဖြတ်နေတဖြစ်သမီးနဲ့ကျွန်တော်ပရင်ပေါက်နာမှာထိုင်ရင်အပြင်ကိုငေးကြည့်နေကြသည်ဖေဖေဟိုမှာဖိုးလာမင်းကြီးဟုတ်တယ်ဟိုမှာကျဲကလေးတွေကိုတွေ့လားကျဲဆိုတာဘာလဲကျဲဆိုတာတခြားမင်းကြီးနေတဲ့နေရာမှာထွန်းထားတဲ့မီးလုံးတွေပေါ့သမီးရဲ့သမီးဒီကျဲလေးတွေကိုကြည့်ရင်သူစီမှာတော့မိမဖြတ်ဘူးနော်ဟုတ်ပြောလိမ့်ပြီကလေးရီကိုရိုက်နှက်ခြင်းနဲ့ပတ်သက်၍ညညာရှင်တို့အဆူအမိန်ကိုဖတ်ဖူးမှဖူးသည်ကလေးကိုရိုက်ခြင်းဤရွယ်ချက်မှာလိမ့်မစေလိုသောစာနာကြောင့်ဖြစ်တော်လဲထိုဤရွယ်ချက်မှာတစိတ်တစ်ပိုင်းနာပါသည်ဟုဆိုသည်လူတို့တွင်တဖတ်တာကိုနှိပ်စက်လိုသောအနိုင်ယူလိုသောစိတ်ရင်းတစ်မျိုးဖြစ်နေတတ်သည်ပြမှုနှင့်ပြက်တံမမြတ်တအောင်ကလေးကိုရရက်ဆက်ဆက်ရိုက်နေတတ်သောမိဘမျိုးတွင်ထိုစိတ်ရိုင်းမျိုးဝင်နေရောကြောင့်ဖြစ်သည်ထိုစိတ်ရိုင်းဤဆန္ဒပြေဝအောင်ပြုလုပ်လိုက်ခြင်းကတစိတ်တစ်ပိုင်းပါဝင်နေသည်ဟုမှတ်သားပူသည်လူတို့မှာကြောက်စရာတွေများလာသည်နေ့စဉ်ဘဝကိုပဲကြည့်အလုတ်ထဲမှာကိုယ်လုံးရှင်ကိုအထက်လူကြီးကိုကြောက်ရသည်ဈေးဝယ်တော့အယောင်ဈေးတွေကိုကြောက်ရသည်ပက်စကာပေါ်ကြတော့ဆပီယာကိုချောက်ရသည်ကိုကိုချောက်ရမဲ့သူကိုကအနိုင်ရမဲ့သူကိုရှာတဲ့အခါကလေးကိုသွားတွေ့သည်ကလေးကိုရိုက်တော့အခါချောက်ပါပြီဟုအော်တော့အတန်ကိုအရာတာတွေ့လာသည်ဤတို့ဖြင့်ထိုအတန်ကိုနားထောင်ရန်ကလေးကိုခဏခဏရိုက်တက်လာသည်ပြီးတော့ရှိသေးသည်ကလေးကိုလည်းရရဆက်ဆက်ရိုက်သေးသည်ကလေးကနာလို့ပုံကိုပြန်တော့လဲသိစံအတန်တန်းမှမထွက်နေလို့လေကြောတတ်သေးသည်တရားမျှတမှုမရှိဟုကျွန်တော်ထင်သည်ကျွန်တော်သည်တမီးကိုရိုက်လိမရှိပါနားလဲအောင်ရှင်ပြသည်စုပေးတံပေးစနစ်ကိုကျင်းသုံးသည်ကလေးသည်အရိုက်ခံရခြင်းထက်တံပေးခံရခြင်းကိုပို၍ကြောက်တတ်သည်ဟုထင်၏တရက်တွင်ဇပွဲမှထိုင်ပြီးစာရေးဖို့ကြိုးစားနေသည်ရေးစရာပေးစရာတွေကအများကြီးကောင်းကောင်းနေမကောင်းတဖြစ်စိတ်ကမရွှင်စိတ်ကူးညံ့မထွက်ပဲဖြစ်နေသည်။ဝါကြတကြောင်ရဖို့ခေါင်းချောက်လောက်အောင်စဉ်းစားနေရသည်။ဆေးလေးတောက်မည်ဆိုပြီးမိချစ်ရှာတော့မတွေ့။ခုနကသမီးအနာ
ာလာတာကိုတတိယတစ်ဖြစ်တမိမိချင်းယူသလားတမိရပြေးလာပြီယူတယ်ဖေဖေတမိဝတ်ထားတယ်ဘာလို့ဝတ်ထားတာလဲသွားယူလာခဲ့တခြားလုံးတစ်လုံးပြီးမှသွားယူပြီမယ်ကျွန်တော်စိတ်ထဲမှာတမျိုးဖြစ်သွားသည်အကြက်ကင်ပြီးအခွင့်ရေတောင်းသည့်အချင်းကိုသူဘဲကအတူခုမိတယ်လေထိုအချင်းစုံမျိုးကိုကျွန်တော်မကြိုက်ဆွဲသွားလေသူကြည့်လိုက်ရင်တော့ဒီမှာတမိတိတိချာချာနားထောင်တခြားလုံးစားချင်ရင်ယူယူတော့ဒီလိုလောက်တာဖိဖိမကြိုက်ဘူးသွားမိချစ်သွားယူတခြားလုံးပေးလေမပေးဘူးမပေးရင်ဖိဖိမိချစ်လည်းမပေးဘူးကျွန်တော်စိတ်တူလက်စားနဲ့သူ့တင်ပါကိုလက်ဝါးနဲ့ဖြန်းကနေတစ်ချက်ရိုက်ပလိုက်သည်သူသည်အရိုက်မခံဘူးတဖြစ်ရုတ်တရက်အံ့ဩသွားသည်ပြမဝါကနေအော်ကိုလိုက်သည်တော်တော်ကြာအောင်ကျွန်တော်နာမကပ်ပဲနေသည်ပြမမိချစ်ကိုသူဝတ်ထားရနေရာမှာထုတ်ယူပြီးလာပေးသည်ထို့နောက်ကျွန်တော်ပေါင်ပေါ်လက်ထောက်၍မိပြီးသမီးတကြားလုံးစားခြင်းနဲ့ပြပြဟုပြောသည်ညနေသူအမေရုံကပြန်လာတော့အခါသမီးဒီနေ့ရိုက်ခံရတဲ့မိမေဟုပြောသည်သူ့လေထံမှာတိုင်တန်းပုံမျိုးမဟုတ်ဂုံယူသည့်လေထံမီးဒီတခြားကလေးတွေအယိုက်ခံရတာကိုချိန်ပြီးအားကြနေသလားအယိုက်ခံရခြင်းဟာကလေးတို့ရတဲ့ရထိုက်တော့အခွင့်အရေးဟုထင်နေသလားကျွန်တော်အံ့ဩရသည်တမီးနဲ့သူ့အမေအချီအချာပြောနေကြသည်တမီးနှုတ်စီစားခြင်းနဲ့မေမေတမီးခုနကရှောက်ပြီးစီပြစားတာတယ်လေမဟုတ်ဘူးလားအချင်းနဲ့နှုတ်စီဟာမတည့်ဘူးမတည့်ရင်ဘာဖြစ်တတ်တယ်လဲတည်တတ်တယ်တီလာမတီလာစမ်းစားကြည့်ချင်တယ်မေမေအမေတီတယ်ဆိုတာစမ်းလို့ရတဲ့အရာမျိုးမဟုတ်ဘူးဟဲ့တီတယ်ဆိုတာဘာလဲသူ့အမေခေါင်းကုပ်သည်တီတယ်ဆိုတာဟိုအမေကြီးတော်အောင်ဖြစ်တယ်လို့ပေါ့ဟောတစ်တာကြီးရှိတဲ့ဝင်အိမ်ရတာလေအေးဟုတ်တယ်ပြီးတော့ကားဖြူဖြူကြီးလဲစီးရတယ်လေစိမ်ပဲဟဲ့စိမ်မဟုတ်ဘူးမေမေပဲပြောတယ်မေကြီးတော်အောင်ကဟိုးမူးပေါ်ရောက်သွားတာဆိုအဲ့ဆိုစိမ်မဲပေါ့သူ့အမေမျက်လုံးပြူလေသည်ဘာပြောရမှန်းမသိလူတို့ဒီတေးရမကိုအလွန်ချောက်ကြသည်မတေးအောင်အမျိုးမျိုးကြိုးစားရုန်းကန်ကြသည်ထို့ကြောင့်တေးချင်းတရားကိုမကြောက်မရွံ့ပဲရင်ဆိုင်နိုင်အောင်ကြိုးစားအားထုတ်ကြပြန်သည်ကြိုးစားရင်းကပင်ကြောက်ရပြန်သည်ကလေးကတော့တေးရမမကြောက်စိမ်ပဲဟုဆိုသည်တီချင်းတရားကိုမကြောက်ရွံ့ချင်းသည်စိတ်ငြိမ်ချမ်းမှုပဲမဟုတ်လားသူရရှိနေတဲ့ဤချမ်းမှုကိုဘယ်လိုလုပ်ကြမလဲမတတ်နိုင်ပါလောလောဆယ်မှာတော့တီချင်းကိုကြောက်လန့်အောင်မလွဲမရှောင်သာချက်လန့်ရပြီးအောင်မြီထို့ကြောင့်ကျွန်တော်ကဝင်ရွေးပြောလိုက်သည်တီတယ်ဆိုတာမကောင်းဘူးတမီးရဲ့တီတယ်ဆိုတာလေဟိုဟာဖြစ်တာပေါ့ဟိုဟာလေဘာလဲဆိုတော့မင်းလူတပင်မဂဇင်းစက်တင်ဘာ1989